တော်လံပြည်သူများအားလုံးပဲမင်္ဂလာပါခင်ဗျဒီနေ့ကျွန်တော် line ပေါ်မှာတခုတွေ့လဲရတယ်ဗျဒါကပါလဲဆိုတော့အကြီးစားစစ်တပ် lobby ဦးရဲ့ video file တစ်ပုဒ်ပေါ့နော်တယောက်ကဘိုးလဲလားဆိုဖြစ်တယ်နောက်တယောက်ကဖင်လန်ကကိုမောင်မောင်ဖြစ်တယ်သူတို့နှစ်ယောက်ဇလုံးကစစ်တပ်ဘက်ကရက်သေးကြတယ်ဒါပေမဲ့သူတို့နှစ်ယောက်ရဲ့နိုင်ငံရေးခံယူချက်နဲ့အနာဂတ်မြန်မာနိုင်ငံကိုဘယ်လိုမြင်နေကြလဲဆိုတာကတော့အရန်ကိုကွာခြားနေတယ်ဗျဒီနေ့ကျွန်တော်တို့အတူတူကြည့်ရင်းနဲ့ဆွေးနွေးကြမယ်ကဲအခုဗီဒီယိုအရင်ဖွင့်ကြည့်အောင်နော်မင်္ဂလာပါလေးစားပါတယ်ဒီနေ့ကတော့ဧပြီလ18ရက်ပါစနေနေ့ပေါ့နော်ဟိုကလေးပြောကြလို့ပါဟိုကျွန်တော်တို့လူငိမ့်နေနဲ့ပတ်သက်ပြီးတော့နော်ကျွန်တော်တို့ရုရှားမှာဒါစူပါပါဝါပေါ့သမ္မတပူတင်သူ့ရဲ့အတိုက်ခံကောင်းဆောင်အလက်ဇင်နာဗာနီဆိုအဲ့ဒီကောင်ကိုသူကထောင်ထဲမှာထည့်ထားထောင်ထဲမှာထည့်ထားပြီးတနေ့ကျတော့သူကအင်တာဗျူးလုပ်ခိုင်းတယ်နိုင်ငံခြားသတင်းဌာနတစ်ခုနဲ့အင်တာဗျူးလုပ်ခိုင်းပြီးနောက်နေ့ကျတော့အစိတ်မိပြီးသေးသွားပေါ်ဒီရွေးနောက်စူပါပါဝါနိုင်ငံတစ်ခုဖြစ်တဲ့တရုတ်ပြည်သူသမ္မတနိုင်ငံသမ္မတရှီကျင်းဖင်သူ့ရဲ့အတိုက်ခံကောင်းဆောင်ပိုရှိလိုက်ခုချိန်ထိအချုပ်ထဲမှာထောင်ထဲမှာထည့်ထားတယ်ပိုရှိလိုက်ဘယ်တော့လွတ်မလဲဆိုတော့သမ္မတရှီကျင်းဖင်အာနာစွန့်တဲ့အခါကျရင်လွတ်မှာပေါ့အဲ့လိုယူဆတယ်သမ္မတရှီကျင်းဖင်ဘယ်တော့အာနာစွန့်မလဲဆိုတော့သူကအခြေခံဝိကိုပြင်ပြီးဒီအာနာယူထားတာဆိုတော့ခမှန်းလို့မရအဲ့တော့ပိုရှိလိုက်ရလဲထောင်ထဲမှာပဲရိုးထုတ်ရမယ်သဘောရှိတယ်နောက်ဒီမိုကရေစီနိုင်ငံလို့ပြောတဲ့ဖိလစ်ပိုင်နိုင်ငံသူသမ္မတဖာဒီနာမာကုစ်ဂျူနီယာသူ့ရဲ့အတိုက်ခံဖြစ်တဲ့အရင်သမ္မတဟောင်းဒူတာတေးကိုဟောင်းခေါ်ပြန်လာလေစိတ်မှာဖမ်းပြီးတော့ခါတဲ့နဲ့ ICJ ပို့ပလိုက်သူဖမ်းပို့တာICJ မှာတက်မရှိဘူးလေရဲလည်းမရှိဘူးသူကိုယ်တိုင်ဖမ်းပို့ပလိုက်တာသူရှင်းပြတယ်နောက်ကမ္ဘောဒီးယားဆိုလို့ရှိရင်တိုက်ခံကောင်းဆောင်ဆမ်မရန်စီခမာမီကိုချိချလို့မရအောင်ဆမ်မရန်စီရဲ့တပည့်ကိုပါလီမန်အမတ်ကိုဟိုမှာဘန်ကောက်မှာရှင်းပလိုက်တာဟိုဟွန်ဆာတော့သူလုပ်တာမဟုတ်ဘူးလို့ညင်းတာပေါ့အဲ့ကျွန်တော်ပြောတာနိုင်ငံအသီးသီးကသူတို့ခေါင်းဆောင်တွေဟာသူတို့တိုင်းပြည်တည်ငြိမ်အေးချမ်းဖို့ဆက်လက်စစ်စစ်မပြတ်ဖွံ့ဖြိုးတိုးတက်ဖို့ sustainable development ဖြစ်ဖို့အဲ့ဒါကိုသူတို့ကဖြစ်နိုင်ခြေရှိတဲ့ potential enemies တွေကိုရှင်းထုတ်တာနိုင်ငံတည်ငြိမ်အေးချမ်းနေကြနော်ကျွန်တော်စီကသမ္မတကြီးတွေပေါ့ဦးသိန်းစိန်တို့သမ္မတကြီးဦးမင်းအောင်လှိုင်တို့ဗိုလ်ချုပ်ကြီးတွေကလာဗျာစစ်သားကြီးတွေဗျာတကယ်တိုက်ပွဲအလီလီနိုင်လာတဲ့စစ်သားကြီးတွေသဘောကျတော့စိတ်ထားကြတော့ဗျာအရန်နုညံ့တယ်ဗျာအရန်သဘောကောင်းတယ်အရန်ကိုချင်းစားတယ်အရန် short ပေါ်ပြီးတယ်မြေတားတရားထားတယ်ထားပါရပါတယ်တိတ်ပြီးတော့ short ပေါ်ပြီးတာတော့မကောင်းဘူးကျွန်တော်တို့ short ပေါ်ပြီးလို့ငါးပါးနေမကောင်းတန်ငါးစင်မှာမှောက်ပြီးပြီမွေအခုလွတ်လာတဲ့လူတွေပါညာဦးဝင်းမြင့်တို့ဦးဝင်းထေတို့ပါဒါကအရေးမပါဘူးရပါတယ်เนาะသူတို့မွေခေါင်းပြတ်လို့ပဲအားကျအဲ့ဒီမွေကိုခေါင်းမဆက်မိဖို့အရေးကြီးတယ်မွေကိုခေါင်းဆက်မိအစိတ်ရှိတဲ့မွေဖြစ်သွားတယ်အဲ့ဒါလေးကိုလာပြီးတော့ကျွန်တော်တတိပေးတာပါကျွန်တော်စိတ်ထားမှာဖြစ်ပေါ်နေတဲ့အရာကိုကျွန်တော်ပုံမှန်လင်းတင်ပြတာဖြစ်ပါတယ်လေးစားပါတယ်ဒီဘိုးလက်လာဆိုရဲ့နိုင်ငံရေးခံယူချက်ကလေရန်ညိုးနဲ့အမုန်းတရားပေါ်မှာအခြေခံထားတယ်စစ်တပ်ကိုလက်ကင်ဒုတ်လို့သုံးမယ်ဗိုလ်ချစိုးမိုးရေးစနစ်တည်ဆောက်ခြင်းတယ်အမေစုဦးဆောင်တဲ့ NLD ပါတီအစိုးရခေတ်မှာဘိုးလက်လာဆိုကိုဖမ်းမရန်ထုတ်ခံရပြီးတော့သူကရာဇဝတ်ပြေးအဖြစ်နဲ့ထွက်ပြေးပုံးကွယ်နေခဲ့ရတယ်ပေါ့နော်အဲ့ဒီရန်ညိုးကအခုတည်းမပြောက်သေးဘူးခုနကျွန်တော်တို့ကြည့်ရှုခဲ့တဲ့ဗီဒီယိုဖိုင်မှာအမေစုကိုထောင်ထဲမှာလှုပ်ကြံဖို့ထိပေါ့နော်လေတံထွက်နေတာရှင်းနေရင်းနဲ့ကျွန်တော်တခါတည်းတောင်မှကြက်သိန်းတောင်ထသွားတယ်ဗျအဲ့ဒီရန်ညိုးကလေလူတယောက်ကိုဘလောက်ထိရုပ်ပြက်ဆင်းပြက်ဆိုးဆိုးရွားရွားဖြစ်စေနိုင်လဲဆိုတာဒီဘိုးလက်လာဆိုတဲ့ငနဲသားကကောင်းကောင်းကိုပြသနေတာဖြစ်ပါတယ်ဒါကြောင့်သူ့နိုင်ငံရေးခံယူချက်ကိုတခုတည်းနဲ့ပြောရမယ်ဆိုရင်အမုန်းတရားနဲ့တည်ဆောက်ထားတဲ့ဖက်စစ်နိုင်ငံရေးပဲဖြစ်ပါတယ်ကဲအခုကိုမမောင်အကြောင်းကိုပြောရအောင်ပါဟုတ်ပြီသမ္မတကြီးလည်းတက်လာပြီနော်နိုင်ငံတော်ရဲ့လွတ်တော်တွေအစိုးရကြီးလည်းပေါ်လာပြီနိုင်ငံတိုးတက်တော့မှလားဆိုတဲ့ခါကျတော့ကျွန်တော်တို့နိုင်ငံမှာတခုခုများထူးခြားနေလေသလားဗျာဘာကြောင့်လဲဆိုတော့အားလုံးမြင်တယ်ဗျ NLD အစိုးရစီကနေပြီးတော့အာဏာကိုအထင်အဓမ္မရယူလိုက်ပါတယ်ရယူလိုက်တာပဲပုံကိုလဲဆိုတဲ့ခါကျတော့ဆွဆွဲတာလဲဒီပုံကိုနဲ့ဒီအုပ်စုပဲအဲ့တော့ပြည်ခိုင်ဖြိုးနဲ့စစ်တပ်နဲ့ပေါင်းပြီးတော့ NLD ကမဲခိုးပါတယ်ဆိုပြီးတော့ဟလာမဲခိုးမဲလိုက်မဲမသမမှုတွေဖြစ်ပါတယ်ဆိုပြီးတော့အာဏာအတင်းအာဏာရယူလိုက်တယ်ပေါ့ဗျာနော်အတင်းအာဏာရယူလိုက်တယ်ဥပဒေနဲ့မညီဘဲနဲ့အာဏာကိုရယူလိုက်တာရယူပြီးတော့စစ်ဆေးတာဘူးလဲဆိုတော့အဲ့ဒီဆွဆွဲတဲ့သူတွေစစ်ဆေးတယ်ဆွဆွဲတဲ့သူတွေစစ်ဆေးပြီးတော့အဲ့ဒီဆွဆွဲတဲ့သူတွေကပဲရွေးကောက်ပွဲအခင်းချင်းကိုကျင်းပတယ်ရွေးကောက်ပွဲအခင်းချင်းကိုကျင်းပပြီးတော့ရွေးကောက်ပွဲပြန်ကျင်းပတယ်ဒီရွေးကောက်ပွဲပြန်ကျင်းပပြီးတော့
တက်လာတဲ့ခါကျတော့လေအဲ့ဒီဆွဆွဲခဲ့တဲ့သူတွေအုပ်စုတွေကပဲသူတို့နေရာလုသွားတဲ့ခါကျကျွန်တော်မြန်မာနိုင်ငံမှာတခုခုများပေါ့နော်မူမမှန်တဲ့ဇေယိုက်တွေဖြစ်နေလို့မထင်ဘူးလားဗျာနည်းနည်းလေးကျွန်တော်ကိုစာလေးရေးပေးပါအောင်မူမမှန်တဲ့ဇေယိုက်တွေဖြစ်နေလားဖတ်တောင်းတန်ရုံပေါ့ဗျာနော်မြန်မာတနိုင်ငံလုံးကမြန်မာပြည်သားတွေအားလုံးပဲခလေးအစားသိမယ်လို့တော့ကျွန်တော်မျှော်လင့်နေဗျာနော်ဘာကြောင့်လဲဆိုတော့သူတို့ကဆွဆွဲတယ်သူတို့ကကျင်းပါတယ်သူတို့ကပြန်အုပ်ချုပ်တယ်ဒီလူတွေပဲပြန်တတ်တယ်ဆိုတဲ့ခါကျတော့တခုခုများလွဲမနေဘူးလားအဲ့တော့နောက်တစ်ခုကတော့ဆန္ဒကကျွန်တော်တို့တရားစွဲမှုတွေလည်းမြင့်လာမယ်နိုင်ငံတော်က PR တွေပိုများလာမယ်တိကြီးနဲ့ကိုဒီစစ်တပ်ထိပ်ပိုင်းခေါင်းဆောင်တွေကလည်းသူယူသလိုလိုက်ယူတာပဲနော်အဲ့ဒါဦးစိုးဝင်းတို့နော်နောက်ထပ်အဲ့မှာရှိနေဦးအောင်လင်းတွေးတို့ဒီလူတွေအားလုံးကိုကျွန်တော်မေးချင်တာကခင်ဗျားတို့အုံနောက်တွေရောရှိသေးရလားလို့ကျွန်တော်မေးရမှာလူပုဂ္ဂိုလ်တွေကယူချင်တိုင်းယူပေါက်ပြက်ရှောက်လုပ်နေတာအဲ့ဒါကိုအနောက်ကလိုက်ပြီးတော့တခုတော့ရှိတယ်ဗျဦးမင်းအွန်လိုင်းကတခုကောင်းတာဗာလဲဆိုတဲ့ခါကျတော့ तू ကကြည့်တယ်ပေါင်းစားဝေစားသိရမလားပေါင်းစားဝေစားနောက်ဖေးပေါက်ကနေစကားပြောတဲ့နေရာမှာဦးမင်းအွန်လိုင်းလောက်တော်တဲ့သူမရှိဘူးအဲ့ဒါတော့အမှန်ပဲ DSA တို့ရဲ့သဘောတရားစစ်တပ်ရဲ့သဘောတရားကြောင့်တော့မသိပါဘူးကြာနော်။ဘာကြောင့်လဲဆိုတော့စစ်တပ်ရဲ့သဘောတရားကလည်းစစ်တပ်မှာကကျွန်တော်ပြီးခဲ့တဲ့ live တွေမှာကျွန်တော်ပြောခဲ့နော်။3မျိုး3စားလောက်စစ်တပ်ကိုအုပ်စုခွဲလို့ရတယ်နော်။မြန်မာနိုင်ငံမှာနှစ်ခုပဲရှိခင်ဗျားတို့ဟိုအမှန်တရားဘလို့မှပြောလို့မရဘူးမြန်မာနိုင်ငံမှာရှိသမျှသူတွေအကုန်လုံးဟာဖနှက်အောက်မှာပုံစံအချိုးကျနေတော့နော်အဘအတွက်တော့၎င်းမအာနာရှင်အကြိုက်ပြောပေးရမယ်ဆိုကျွန်တော်အမှန်တရားကိုပြောချင်တာအမှန်တရားကိုပြောချင်တဲ့အတွက်ကြောင့်မို့လို့နံပါတ်1ချက်ကိုကာဝယ်ဖို့အရန်အရေးကြီးတယ်။ဘာကြောင့်လဲဆိုတော့ကိုအရင်ဆုံးကရုတေချောက်တီဆောက်ရပါတယ်နော်တီဆောက်ပြီးတော့မှအမှန်တရားကိုပြောအဲ့အမှန်တရားဆိုတဲ့နေရာမှာကျွန်တော်တို့မှာအယောင်စင်းမရှိပါဘူးအမှန်တရားမှန်တယ်အကုန်လုံးပြောမှာပါနော်အေးတော်လန်ရေးလဲမှန်လို့ပြောမှာမိုင်းလို့ပြောမှာပဲအဲထို့တူဒီအာရာပိုင်းအတိုင်းဝိုင်းကိုလည်းပြောမှာပဲပြည်သူကိုလည်းပြောမှာပဲနော်အဲ့ပြည်သူလူထုကောင်းဆောင်တွေလည်းကျွန်တော်ပြောမှာပဲဘာကြောင့်လဲအမှန်တရားပြောဖို့အတွက်ကိုမောင်ရဲဆိုပြီးတော့ကိုတီဆောက်ရအကြာကြီးပါနော်နှစ်ပေါင်းများစွာတီဆောက်ပြီးတော့မှအခုမှလူလုံးထွက်ပြပြီးပြောနေတာဖြစ်ပါတယ်နော်သူမင်းအောင်လိုင်းခန့်ထားတယ်ရဲဝင်းဦးကိုထောက်ခံသလားဆိုတဲ့ခါကျတော့ရဲဝင်းဦးပေါ့နော်ကာချုပ် तू ကရှင်းတယ်လေသူ့ရဲ့သားကိုယ်တိုင်တော့မှပဲပါစာထဲမှာထည့်တာပဲလေနော်ပါစာထဲမှာထည့်တယ်ဒါတနည်းအားဖြင့်ကြည့်ချင်းအဖြစ်ဒါသူ့ရဲ့ဖြောင့်မတ်မှုရိုးသားမှုပြလိုက်တာဦးမင်းအောင်လိုင်းတော့မှမလုံနိုင်တဲ့ကိစ္စကိုသူလုပ်ပြသွားတယ်အောင်ပြည့်စုံအချို့ဘယ်လိုခေါ်မလဲဆိုတော့စစ်ထဲမထည့်ဘူးလေခင်သီးတမုံစစ်ထဲမထည့်ဘူးလေအဲ့တော့သူ့အနေနဲ့ဒီလောက်လုပ်ပြပြီဆိုတဲ့ကတော့တေချာတခုကဦးရဲဝင်းဦးဟာကာကျုပ်ထက်တော့ဆယ်စယူသားတယ်ကာကျုပ်ဆိုတာအဲ့ဒီဦးမင်းအောင်လိုင်းပေါ့အခုသမရာယူပေါ့ဦးမင်းအောင်လိုင်းအနေနဲ့ဦးမင်းအောင်လိုင်းထက်တော့ဆယ်စယူသားတယ်လို့ကျွန်တော်ယူဆတယ်နော်အဲ့တော့အဲ့တကွက်နဲ့တွေမှာကျွန်တော်အမှတ်ချက်ပေးလိုက်ပြီဗျာနော်အကျန်တာတွေကကျွန်တော်စောင့်ကြည့်ရမှာပေါ့စစ်တပ်ထောက်ခံသူတယောက်အနေနဲ့ကတော့အာနာရှင်ကိုကျွန်တော်တို့မကြိုက်ဘူးဦးရဲဝင်းကသူကသူ့စစ်တပ်သူ့အလုပ်ကိုသူလုပ်မှာလေအဲ့တော့အဲ့အတွက်ကြောင့်မို့လို့ထောက်ခံခြင်းမထောက်ခံခြင်းဆိုတာလည်းဆိုလို့ရှိရင်စစ်တပ်ရဲ့ပုံစံကာကျုပ်တော့ဖြစ်ရမှာပေါ့ဒါပေမဲ့သူ့ရဲ့လုပ်ရက်ကိုလည်းသူပြခဲ့ပြီလေနော်အဲ့ဒါအဲ့ထက်ရှင်းရှင်းတာလဲကျွန်တော်ဘာမှမရှိတော့ဘူးနောက်ဆုံးပိတ်ကအုပ်ကြီးကိုယ်တိုင်ကအုပ်ကြီးတွေကိုသားသမီးကိုတော့စစ်ထဲမထည့်ဘူးသူများသားသမီးတွေကိုအတင်းဖမ်းနေတယ်နော်လူပညာသမားတွေစစ်ထဲမဝင်ဘူးသူများကိုဝင်ဖို့ဆိုစစ်တပ်ကိုတေအောင်ထောက်ခံနေကြတယ်စစ်တပ်ကအဘကိုတေအောင်ထောက်ခံနေကြသူတို့ကြောင့်စစ်ထဲမဝင်ဘူးနော်ဒါလူပညာသမားတွေအေးနောက်ထပ်ကျွန်တော်တို့ပတ်စံရှိတထေးတွေအတိုင်းဝိုင်းတွေဘယ်သူမှကိုသားသမီးကိုစစ်ထဲမထည့်ချင်တဲ့အတွက်ကြောင့်ပိုက်ဆံတွေအမျိုးမျိုးထိုးနေတယ်နော်ရရှိရကန်ပို့ချုပ်တွေသူတို့သားသမီးကိုဘယ်လိုရှောင်ရမလဲတချို့ဆိုလို့ရှိရင်ချုပ်အုပ်ကြီးတွေဆိုလို့ရှိရင်သူများကသားသမီးတွေကြတော့ဝင်ပါဆိုသူသားသမီးကြစစ်ထဲကနေပြေးခိုင်းပြီးတော့ထိုင်းသွားလို့လွတ်ထားပြီးသားပုတ်ထားတဲ့သူတွေအဲ့လောက်ထိတရုတ်ပြက်နေတော့ဒီနိုင်ငံမှာဒီအာဏာပိုင်အတိုင်းဝိုင်းတွေပတ်စံရှိအတိုင်းဝိုင်းတွေကြားထဲမှာကိုသားသမီးကိုစစ်ထဲကိုထည့်ပြီးရဲတော့ကာချုပ်ခင်ဗျားတို့ရှာကြည့်ပေါ့ဗျာနော်အဲ့ဒီအတွက်ကြောင့်မို့လို့တော့ဒီတစ်ခုနဲ့ကျွန်တော်မှတ်ပေးပါတယ်သူကစစ်တပ်ကိုနိုင်ငံကြောယူအဖြစ်ဆက်ရှိနေစေချင်ပါတယ်ဒါပေမဲ့တိုင်းသူပြည်သားတွေကိုစီးပွားရေးလုပ်ကိုင်ခွင့်ပညာသင်ကြားခွင့်ဘာသာရေးလွတ်လပ်ခွင့်တွေကိုပေးထားမဲ့နိုင်ငံရေးမျိုးကိုလိုချင်တာပါထိုင်းနဲ့အင်ဒိုနီးရှားပုံစံလိုစစ်တပ်ကနောက်ွယ်ကနေထိန်းထားမယ်ပြည်သူတွေကပျော်ပျော်ရွှင်ရွှင်နေထိုင်နိုင်တဲ့နိုင်ငံမျိုးကိုပုံဖော်ချင်နေတာပါပဲဒါပေမဲ့အခုမဲအောင်လိုင်းရဲ့လမ်းစဉ်ကကိုမမောင်မျော်လင့်ချက်နဲ့အရန်ကိုဝေးကွာနေပါတယ်ဒါကြောင့်ကိုမမောင်ကအရန်စိတ်ပြတ်နေပုံရပါတယ်ကဲသူတို့နှစ်ယောက်အကြောင်းကိုနိုင်ရှင်ရရင်ဘူးလက်လဆွဲကရန်ညိုးနဲ့အမုန်းတရားပေါ်မှာအခြေခံထားတယ်စစ်တပ်ကိုလက်ကင်ထုတ်လို့သုံးမယ်လက်စားအခြေချင်းတယ်ကိုမမောင်ကမျော်လင့်ချက်ပျက်စီးမှု
စိတ်ပြတ်မှုအပေါ်မှာအခြေခံထားတယ်စစ်တပ်ကိုပြုတ်ပင်ပြောင်းလဲခြင်းနဲ့ဒါပေမဲ့လုံးဝဖျက်သိမ်းခြင်းတာမဟုတ်ပါဘူးတယောက်ကရန်ညွှန်းနဲ့ဖက်စစ်နိုင်ငံရေးကိုဥတည်နေတယ်နောက်တစ်ယောက်က pragmatic နိုင်ငံရေးကိုဥတည်နေတယ် pragmatic နိုင်ငံရေးဆိုတာကဘာလဲဆိုတော့ကောင်းဆုံးစံနှုန်းမဟုတ်ဘူးဒါပေမဲ့လက်တွေ့အလုပ်ဖြစ်ဆုံးလမ်းကြောင်းကိုရွေးချယ်တဲ့နိုင်ငံရေးဖြစ်ပါတယ်ဥပမာနဲ့ထပ်ရှင်းပြမယ်ဆိုရင်စစ်တပ်ကနိုင်ငံရေးကနေစစ်တပ်ကလုံးဝထွက်သွားရင်နိုင်ငံပြိုကွဲနိုင်တယ်ဒါကြောင့်စစ်တပ်ကိုကြောရိုးအဖြစ်ဆက်ထားပြီးပြည်သူတွေကိုစီးပွားရေးလွတ်လပ်ခွင့်လူမှုရေးလွတ်လပ်ခွင့်ပေးထားမယ်ဒါမှနိုင်ငံတည်ငြိမ်မယ်ဆိုတဲ့အမြင်မျိုးပါဒီစံနှုန်းကဒီမိုကရေစီစံနှုန်းနဲ့တွားကြည့်မယ်ဆိုရင်တော့မပြည့်စုံနိုင်ဘူးပေါ့ဒါပေမဲ့လက်တွေ့မှာမြန်မာနိုင်ငံလိုနိုင်ငံမျိုးမှာအလုပ်အဖြစ်နိုင်ဆုံးလမ်းကြောင်းလို့သူကမြင်နေတာဖြစ်ပါတယ်ဒါကြောင့်ပဲသူ့ခံယူချက်ကို pragmatic politics လို့ကျွန်တော်ကတော့တတ်မှတ်ပေးချင်ပါတယ်တချို့ကကိုမောင်ကဘက်ပြောင်းသွားပြီးတော့ဘာလို့ပြောနေကြလဲကျွန်တော်ရင်တော့ဆိုကိုမောင်ကိုတယောထားတဲ့ဗီဒီယိုဖိုင်တွေရှိတယ်ပေါ့နော်ဒါတွေကကျွန်တော်ဘာကြောင့်တယောထားလဲဆိုတော့သူ့ရဲ့နိုင်ငံရေးခံယူချက်ကိုကျွန်တော်ကမလေးစားတာမဟုတ်ဘူးကျွန်တော်လေးစားတယ်ဒါပေမဲ့ကျွန်တော်တယောတဲ့အပိုင်းကဘာလဲဆိုတော့သူကနိုင်ငံရေးလမ်းစဉ်ခွပြီးမှသတင်းမီဒီယာလိုင်းကိုလည်းသတင်းသမားအဖြစ်လဲတွားတင်ဆက်တယ်ဗျအဲ့ဒါကြောင့်နိုင်ငံရေးသမားနဲ့သတင်းမီဒီယာသမားကလုံးဝလိုင်းမတူပါဘူးနိုင်ငံရေးဆိုတာကအမြဲတမ်းရန်သူမရှိဘူးအမြဲတမ်းမိတ်ဆွေဆိုတာမရှိဘူးဒါပေမဲ့သတင်းသမားဆိုတာကဘက်လိုက်လို့မရပါဘူးအရှိကိုအရှိအတိုင်းတင်ဆက်ရပါတယ်အဲ့ဒါကြောင့်ကျွန်တော်ရင်တော့အကူမောင်ကိုသူတွားနေတဲ့နိုင်ငံရေးလမ်းကြောင်းဆိုတဲ့သတင်းမီဒီယာဘိုင်းမှာကျွန်တော်ကဝေဖန်တဲ့တယောတာဖြစ်ပြီးတော့သူ့ရဲ့နိုင်ငံရေးလမ်းစဉ်နဲ့ပတ်သက်ပြီးမှသူထုတ်ပြောတဲ့အရာတွေသူ့ရဲ့ဗီဒီယိုဖိုင်တွေကိုကျွန်တော်ကတော့လုံးဝမတယောတဲ့အပြင်ကျွန်တော်အချိန်ရရင်လည်းကျွန်တော်နားထောင်ပေးနေပါတယ်လို့เนาะကိုမောင်ကိုဒီဗီဒီယိုဖိုင်ကနေကျွန်တော်ပြောပြပေးချင်ပါတယ်ပေါ်လံပြည်သူများကိုစိတ်နှပြကြားမှရွှင်လန်းနိုင်ကြပါစေခင်ဗျာ